ဟယ်လိုအားလုံးပဲမင်္ဂလာပါဖိုးဖိုးမချင်း sorry ဗာလေယူနိုက်တက်ရှိဦးကနေကြိုဆိုပါရစေဆိုတော့26ရက်နေ့ရဲ့မနက်ခင်းပိုင်းမှာဆိုလို့ရှိရင်ဒါ Ascension ကိုတိုက်စစ်ကစားမှာဖြစ်တဲ့ Christian Ronaldo ပေါ့နော်သူတို့နှစ်ယောက်နဲ့ပတ်သက်တဲ့အကြောင်းအရာလေးကိုကျွန်တော်ရပါထားပါတယ်ဒါလေးကိုကျွန်တော်တင်ဆက်ပေးကြပါမယ် okay ဆိုတော့ပထမဆုံးအနေနဲ့ဒါ Christian Ronaldo ရဲ့အကြောင်းမပြောခင်မှာကျွန်တော်တို့ Real Madrid တင်ရဲ့ကစားမှာတယောက်ဖြစ်တဲ့ Marcos Ascension နဲ့ပတ်သက်တဲ့အားလေးကျွန်တော်ပြောပါမယ်ဒါကတော့ကျွန်တော်တို့ပေါ့နော်ဒီ Athletic ရဲ့ Jason Baldwin ကပြောထားတာပါဘာပြောထားလဲဆိုတဲ့အခါကျတော့ Manchester United တင်ရဲ့ပတ်ကတော့20နှစ်6နှစ်ရဲ့ Real Madrid တင်ကစားမဖြစ်သူ Marcos Ascensio ကိုခေါ်ဖို့အတွက်ချိတ်ဆက်မှုတချို့ရှိနေတယ်ပေါ့ကစားမဖြစ်သူတွေပေါင် 25.3 သန်းခန့်နဲ့ရနိုင်မှာဖြစ်တာကြောင့်အတင်းအပတ်ကစိတ်ဝင်စားမှုတွေရှိနေတယ်သို့တော့ United တင်ပတ်ကဒီကစားမဖြစ်သူကိုခေါ်ဖို့ဆိုရတဲ့ Anthony ကိုခေါ်ဖို့ကသာဦးစားပေးပြည့်မဲ့ဖြစ်တာကြောင့်အကယ်လို့ Anthony ကိုရရှိခဲ့မယ်ဆိုလို့ရှိရင်တော့ Ascensio ကိုခေါ်ဖို့အတွက်အခြေအနေမရှိဘူးပေါ့နော်ဒါအပြင်လက်ရှိနေထားတဲ့ရာစီစဉ်ထားတဲ့နေထားရာဆိုလို့ရှိရင်လည်း Marco Ascensio ဟာဘက်ကအနေနဲ့လာခေါ်ဖို့အတွက်ပြင်ဆင်ထားတာဖြစ်ပြီးတော့အကယ်လို့အန်တိုနီကိုခေါ်လို့မရဘူးဆိုမှသာအတိုင်းနာတကူဒီကျူးပန်းမဲ့အနေထားမျိုးပေါ့လက်ရှိလို့တင်ပါဆိုလို့ရှိရင်တော့အသင်းအပါကအန်တိုနီကိုခေါ်ဖို့အပြင်းထန်ကျူးပန်းနေတာကြောင့် Ascensio ကိုတော့ခေါ်ဖို့အတွက်ထိရောက်အောင်ကျူးပန်းမှာနောက်ချိုးကျူးပန်းခြင်းတိတ်ရှိမှာမဟုတ်တဲ့အနေထားပေါ့ပေါ့ဆိုပေါ့25.3 သန်းဆိုတဲ့အခါကျတော့ယူရိုသန်း30ခန့်လောက်သွားမဲ့အနေထားပါဒါကြောင့်လောလောဆယ်မှာဆိုလို့ရှိရင် Manchester United ရဲ့ပြည့်မှတ်ထဲမှာကျွန်တော် Marco Ascensio ကနော်ဒါရှိနေတယ်ပေါ့သို့တော့အသင်းရဲ့ဘက်ကတော့အများကြီးဆိုသလိုဒီကစားမဖြစ်သူကိုခေါ်ဖို့အတွက်ကျူးပန်းမှာမဟုတ်တဲ့အနေထားပါအဲကျွန်တော်ကတော့အမှန်တိုင်းပြောမယ်ဆိုလို့ရှိရင်တော့ဒီ Anthony ပဲလာလိမ့်မယ်လို့သိတယ်မလားနော် feeling ရှိနေတယ်ဗျာတကယ်တမ်းပြောလို့ရှိရင်ဒီလား Anthony ကိုပဲခေါ်ကြပါလိမ့်မယ်ဒီ Ascensio ဆိုတာကဟိုအတင်းတောင်းအောင်ရှိဒီဘက်ကဒါခေါ်ဖို့ကျူးပန်းနေတာပေါ့နော်အမှန်တကယ်လေလက်ရှိလောဆယ်မှာဆိုလို့ရှိရင်ကျွန်တော်တို့ဟိုဘယ်သူမှလည်းလောဆယ်မှာတော့ဒီကစားမဖြစ်သူကိုရအောင်ခေါ်ဖို့တည်းကျူးပန်းထားခြင်းမရှိဘူးဗျာသိတယ်မလားတကယ်တမ်းကချိတ်ဆက်ထားတာမျိုးလေးတော့ပဲရှိတာကျောင်းကအပြင်ထွက်တော်မှဆိုပါစီရယ်နော်သိတယ်မလားအဲ့လိုမျိုးဆိုတော့ကကျွန်တော်လက်ရှိလောဆယ်မှာ Marco Ascensio ကိုတော့ဒါရအောင်ခေါ်လိမ့်မယ်လို့ကျွန်တော်တို့မထင်ဘူးဗျာနော်ဆိုတော့ဒါပါဒါကတစ်ခုပါနောက်တစ်ခုကကျတော့ကျွန်တော်တို့ဒါလက်ရှိရောတင်မှာဆိုရင်တိုက်စစ်ကစားမှာဖြစ်တဲ့ခရစ်စတီယာနိုရိုနယ်ဒိုပေါ့ဒါကတော့လက်ရှိရောတင်မှာဒီမာစီယိုကဖော်ပြထားတာပါเนาะဒါဂျီအန်လူကာဒီမာစီယိုဆိုတဲ့ Sky Sport ရဲ့ International Channel လေးတယောက်ရှိပါတယ် Reporter တယောက်ရှိပါတယ် Okay ဆိုတော့ဘာလဲဆိုတဲ့အခါကျတော့ Manchester United ရဲ့တိုက်စစ်ကစားမှာဖြစ်သူခရစ်စတီယာနိုရိုနယ်ဒိုရဲ့အေဂျင့်ဖြစ်တဲ့ George Mendes နဲ့ Napoli အသင်းတို့ရဲ့ဂျာမာပေါ့เนาะဒါကစားမဖြစ်တဲ့ရိုနယ်ဒိုအတွက်ပြန်လဲခေါ်ဖို့အတွက်နော်ဒါဆွမ်းဒီဆောင်ရွက်မှုတွေကပြန်လဲစတင်ပြီဖြစ်တယ်ဆိုပြီးတော့ကျွန်တော်တို့သိရတယ်။ဘာပြောချင်တာလဲဆိုတော့ကျွန်တော်တို့အရင်တုန်းကတင်းနေထွက်ထားခဲ့တယ်မလားနာပိုလီနဲ့မန်ချက်စတာဒီပေါ်ရိုနယ်ဒိုရဲ့ဂျာမာအဲ့ဒီရိုနယ်ဒိုကိုခေါ်ဖို့အတွက်ဆိုပြီးတော့အဲ့ဒါတွေကဂျာထဲမှာဆိုလို့ချင်းလုံးဝဆိုသလိုရက်တန်သွားတယ်ပေါ့။အဓိကအကြောင်းရင်းကအသင်းရဲ့ဘက်ကလုံးဝရောင်းချဖို့မဟုတ်ဘူးဆိုတာရယ်နာပိုလီရဲ့ဘက်ကလည်းလက်ရှိလောဆယ်နေထားတွေကကျွန်တော်တို့ဒီဘယ်လိုပြောလို့ဆိုတဲ့အခါကျတော့ဒီတိုက်စစ်ကစားမဖြစ်တဲ့ခရစ်စတီယာနိုရိုနယ်ဒိုကိုခေါ်ဖို့အတွက်အများကြီးစိတ်ဝင်စားမှုမရှိတာရယ်။ဒါမို့အနေထားတွေကြောင့်တော့ဂျာထဲမှာပြတ်သွားတယ်။သို့တော်လည်းပဲလက်ရှိအနေထားတွေရဆိုလို့ရှိရင်တော့ကျွန်တော်တို့ဒါပြန်ပြီးတော့သူတို့ရဲ့ဂျာမှာအလုပ်ပြန်လုပ်နေတယ်ဆိုတဲ့အနေထားမျိုးပါ။သို့တော့တိုက်စစ်ကစားမဖြစ်တဲ့ခရစ်စတီယာနိုရိုနယ်ဒိုကိုခေါ်ဖို့အတွက်တော့နာပိုလီတို့ကခဲယဉ်ပါလိမ့်မယ်။အစအစရရခဲယဉ်ပါလိမ့်မယ်။ဟိုဗါလဲဒီသူတို့ရဲ့ဒါဘန်နာရီပိုင်းဆိုင်ရာတွေရောတခြားသောကလပ်တင်းရဲ့ဒီ project တွေကလပ်တင်းရဲ့ရည်ရှိ project တွေဒါတွေအားလုံးကိုသူတို့ထည့်ထွက်မှာဗျာ။နော်ဆိုတော့အဲ့ဒါမျိုးဆိုတဲ့အခါကျတော့ဘောနော်လက်ရှိမှာနာပိုလီကချန်ပီယံလိဝင်နေထင်ပါတယ်နော်နာပိုလီကနော်ဆိုတော့အဲ့ဒီမျိုးဆိုတဲ့အခါကျတော့လက်ရှိလိုတဲ့နေထားရရဆိုလို့ရှိရင်နာပိုလီတင်းကဒါပြန်ခေါ်ဖို့အတွက်ကျတို့ကျူးပန်းလာတယ်ပေါ့ဆိုတော့နောက်ဆုံးကျွန်တော်ရထားတဲ့အကြောင်းအရာလေးတွေရှိတယ်ဒါကဘာလဲဆိုတော့အသင်းရဲ့ဘက်ကတိုက်စစ်ကစားမဖြစ်တဲ့ခရစ်စတီယာနိုရိုနယ်ဒိုကိုဆက်ထိန်မှုအတွက်အချိန်ကြီးကောင်းနေတယ်ဆိုပြီးတော့သိထားရတယ်။ဘာကြောင့်လဲဆိုတဲ့အခါကျတော့ရိုနယ်ဒိုရဲ့လက်ရှိအနေထားဟာပြီးခဲ့တဲ့နေ့ကနော်ဒါသတင်းတက်ခဲ့တဲ့ Sporting Lisbon ကိုလည်းပြောင်းမှုအတွက်အချိန်ကြီးမရှိဘူးနော်ပြန်ပြောင်းမှုအတွက်အခြေအနေမရှိသေးဘူးလက်ရှိမှာဒီဟော့အဖြစ်ဆုံးဖြစ်တာဆိုတော့နာပိုလီပေါ့ဒါပေမဲ့နာပိုလီတင်းရဲ့ဘက်ကကျတော့လေနာပိုလီတင်းဥက္ကဋ္ဌဖြစ်သူကရိုနယ်ဒိုကိုအရန်ခေါ်ခြင်းနဲ့အနေထားထဲမှာမရှိဘူးပေါ့အဓိကကပါကြောင်လေဆိုတဲ့အခါကျတော့ရိုနယ်ဒိုရဲ့အသက်အရွယ်အနေထားနဲ့ပြီးချီရမယ့်လောကလာစာအနေထားနဲ့ဆိုတဲ့အခါကျတော့ဘောနော်အရန်ကြီး risk ဖြစ်မဲ့ဆိုတဲ့အနေထားပါဘာကြောင်လေဆိုတော့နာပိုလီဆိုတာကပြည်တွင်းမှာကောဒီအီတလီစီးရီးမှာပဲဖြစ်ဖြစ်ဒါပြီးပါဘာလဲချန်ပီယံလိဖလားတွေမှာပဲဖြစ်ဖြစ်ရိုနယ်ဒိုကိုခေါ်လိုက်နိုင်တာနဲ့အောင်မြင်မှုရသွားဖို့ကမလွယ်ဘူးဗျ။ဘာကြောင့်လဲဆိုတော့သူတို့ကအတင်းကြီးမဟုတ်လို့ပဲ။တခြားပရီးမီးယားလေးအတင်းကြီး sorry တခြားဒီဗာလေယူရိုပါလေးအတင်းဥရောပအတင်းကြီးတွေတခြားအီတလီအတင်းကြီးတွေနဲ့ရှင်လိုက်မယ်ဆိုလို့ရှိရင်ရိုနယ်ဒိုကိုတယောက်တည်းကိုခေါ်တာနဲ့သူတို့အတင်းကအောင်မြင်မှုရသွားမှာမဟုတ်ဘူး။ဆိုတဲ့အခါကျဒီကစားမဖြစ်သူတွေပေါ့နော်။ဒါခေါ်ခြင်းနဲ့ဆိုလို့ရှိရင်တော့မှအတင်းရဲ့အနေထားကိုလည်းအများကြီးကျိုးပန်းမှာပေါ့။ဆိုတော့ကစားမတယောက်တည်းကိုခေါ်လိုက်လို့အောင်မြင်မှုတွေရဖို့အများကြီးနှိစက်သွားတယ်ဆိုလို့ရှိရင်သူတို့ဘက်ကတမျိုးဒါပေမဲ့ရိုနယ်ဒိုတယောက်တည်းကိုခေါ်တာနဲ့ပေါ့နော်ရိုနယ်ဒိုတယောက်တည်းကိုခေါ်တာနဲ့အသင်းရဲ့ဘက်ကရှင်းရမယ့်အရာကြီးကြတော့အများကြီးပဲပေါ့နော်ဒါကစားမ3-5ယောက်ရဲ့လစာတွေပမာဏလည်းပြီးရမယ့်ကစားမတယောက်တည်းကို
လူရှင်စာချုပ်ကဘယ်နည်းချုပ်ဆိုလို့ကျင်လာလဲသူတို့မသိသေးဘူးမှန်တယ်သူတို့အတွက်ဒါ image အများကြီးကြီးလာမှာမှန်ပေမဲ့ဒါနာပိုလီရဲ့ဘက်ကရအောင်ခေါ်ဖို့ဆိုတော့ခင်းရင်ပါလိမ့်မယ်နော်သို့တော်လည်းပဲလက်ရှိတော့ဒီမှာဒီမာဂျီဝဲဖော်ပြချက်ရနာပိုလီဟာဒီတိုက်စစ်ကစားမှာဖြစ်တဲ့ခရစ်စတီယန်နိုရိုနယ်ဒိုကိုပြန်ခေါ်ဖို့အတွက် agent George Mendes နဲ့ပြန်လဲချိတ်ဆက်မှုတွေဟာပြန်လဲစတင်ပြီဆိုပြီးတော့ကျွန်တော်တို့သိရတယ်ဒါပေမဲ့ကျွန်တော်အမိကတော့နာပိုလီကိုပြောင်းဖို့အတွက်ရိုနယ်ဒိုခင်းရင်ပါလိမ့်မယ် okay ဆိုတော့ဒါပါဒါကတော့လက်ရှိတော့ဒီမှာခင်းမဲမှာရထားခဲ့တဲ့တင်းအကြောင်းအရာလေးတချို့ပါဆိုတော့ညီကတို့ရောဘလူးမင်းကလည်းဒီပြောင်းရွှေ့နေတဲ့ပတ်သက်ပြီးတော့ comment တွေမှာဝဲဝဲချက်ပြသွားကြကိုပြောနေပါတယ်ကြီးကျူအားပေးတဲ့မိတ်ဆွေများလုံးကိုကျေးဇူးများတင်ပါတယ်